ကျမမူရဲ့ကျွလွန်နေတဲ့စစ်ကောင်စီကိုပြည်ပြည်ဆိုင်ရာတရားရုံးICC မှာတရားစွဲနိုင်မှုတက်တည်အီးမေးလေးတင်းကျော်ရရှိထားတယ်လို့မြို့သားညီညွတ်ရေးအစိုးရဖွဲ့ case ပေါ့လေးတိကျော်ကိုကျွန်တော်ကနှစ်တောင်းရှိထောင်အထိကိုကျွန်တော်ကအစထရောင်းဆိုအီအားအကောင့်ဆိုဗယ်ရီဖိုက်အပီဆိုနဲ့ကိစ်အချီမာဆိုကိုပြန်ကောက်ယူတယ်အဲ့နှစ်တောင်းကျော်ထက်ကနေပြီတော့အခုနကျွန်တော်ပြောနေတဲ့ကျွတ်ကြည့်တူတီနဲ့ကျွန်တော်ကလေးရာကိုပြန်ရွေးတယ်ဟုတ်ပါတယ်နော်အဲ့လေးရာ case အစထရောင်းဆို ထဲမှာတော့မှကျွန်တော်ကနေရာကိုပြန်ရွေးမယ်ဒါကိုကျွန်တော်ဥပဒေကျွတ်ကြည့်တူတီနဲ့ကျွန်တော်ငှားထားတဲ့ law firm နဲ့ပြန်ဆွေးနွေးပြီးတော့ကျွန်တော် ICC ကိုတည်ပြသွားမှာဖြစ်ပါတယ်ဖြစ်ပါတယ်ပြည်ပြည်ဆိုင်ရာတရားရုံး ICC မှာစစ်ကောင်စီကိုလူသားမျိုးနွယ်ပေါ်ကျွလွန်တဲ့စစ်ရာဇဝဲမှုတွေအတွက်အရေးယူနိုင်ဖို့နီလန်သုံးလေးခုလောက်ရှိတယ်လို့သူကဆိုပြီး စစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုတက္ကသိုလ်ကတိအောင်တင်ပြမယ်လို့သူကပြောပါတယ်ကျွန်တော်တို့အနေနဲ့လူကိုရတဆက်၅ရောင်အတက်ခန္ဓာကတော့ဘက်ဒေါအကာမှာလက်ခံနိုင်မှာမဟုတ်မြန်ပြည်သူလူတွေလက်ခံနိုင်မှာမဟုတ်ဒါကိုလုတ်တဲ့ကျွလွန်တဲ့လူကိုတော့ကျွန်တော်ကအချို့တက်မှာထည့်ရမှာသူတို့ကမိအောင်လှိုက်ကတကယ်သားဆိုအချို့တက်မှာနေရမှာအချို့တက်မှာနေမဲ့လူကအပီမှာနေပြီးတော့လူကိုတတ်
sawi nai poya dwe nanga daga ubri chochi tu di ne chodo a mya lou ni ba de doctor sa sa si ya shi tha de email tat de ri de ma 3 tin chaw ga dab bon video ri pa win bi 18 ni aw klein nge 52 aw ga sit kaun si ye le chat ne te song ga ya de lo tu ga so ba de khmyar